ုမပါစုကြီးပါမဟုတ်တော့လဲနစ်နာခြင်းအတွက်ကျင်နာခြင်းနဲ့ပြည့်စက်သူကောင်းသောသူကလည်းကောင်းသူမကောင်းသောသူကလည်းကောင်းသူပါတခင်အတွက်အဆိုးကိုအကောင်းဖြစ်စေသူတစ္ဆာရှိသူအတွက်တစ္ဆာရှိသူတစ္ဆာမရှိသူအတွက်လည်းတစ္ဆာရှိသူပါဒုက္ခဆင်းရဲတွင်အစမ်းခံ၍တခင်ဝန်းစာဖြည့်တင်းရင်လူတို့စားသုံးရန်အတွက်ငါ့ခန္ဓာကိုယ်ပါစွန့်လျက်ဘဝအဆက်ဆက်ကအမှားနွာလာအသက်ပေးစေရင်အကောင်းဆုံးအရှုံးသမားအဖြစ်နှလုံးသားညစ်ဘဝတိုင်းဘဝတိုင်းဆုံးပါရစ်အောင်အမုန်းတရားဝတ်ကိုဖြည့်စည်းသူငါအကောင်းဆုံးအရှုံးသမားအရှုံးသမားအရှုံးသမားသာသာသုံးလို့မယုံမဲညင်သာနှလုံးမရွှင်မှတော့လေအကဲလုံးကင်းလာလိုက်ပါဘူကြီးဦးမအော်တနာဆရာနွားလာညူညာအနောက်ကနေလုံးပျောက်တော့မဲစီစားThank you.
ta ta công si khó ya nay ba ye mẹ mẹ chi yên nào xa đi bó u mê xa ya cha nà đi la tu khó nha đi mô yào yên đi lê đa khuyên ta khi mẹ dù thô mạ mẹ đi lê tuy chăm chui bì bó á cô lâu đẹp tu lâu á xin ta la